ကျွန်တော်တို့ရဲ့ပျော်ရွှင်ခြင်းတွေကိုအဓိကဖျက်ဆီးနေတဲ့ရန်သူဟာ overthinking လို့ခေါ်တဲ့အတွေးလွန်ခြင်းပဲဖြစ်ပါတယ်။အတွေးလွန်ခြင်းဟာကောင်းကျိုးမပေးတတ်ပါဘူး။တွေးစင်းတဲ့လောက်ပဲတွေးတာကောင်းပြီးတော့မှအသည့်အဖွဲအရာရာတိုင်းအကြာကြီးအတွေးလွန်နေမယ်ဆိုရင်တော့ဒုက္ခတည်တည်လေးတွေကနေဒုက္ခကြီးကြီးမားမားကြီးတွေဖြစ်လာတတ်ပါတယ်။အတွေးလွန်တဲ့အခါဘသူကမှပျော်စရာကောင်းတဲ့အကြောင်းအရာတွေတွေးပြီးအတွေးမလွန်ပါဘူး။အတွေးလွန်တွေတွေးပြီးပဲအတွေးလွန်နေကြတာပါ။အဲ့ဒီလိုအတွေးလွန်တဲ့အခါမှာဆုံးဖြတ်ချက်တွေကိုမှန်မှန်ကန်ကန်မချနိုင်တော့ဘူးဆိုတော့အတွေးလုံတဲ့သူတွေကျင့်သုံးတဲ့အချက်9ချက်ကိုညွှန်ဝေပေးလိုက်ပါတယ်နံပါတ်1ဘယ်အချိန်တွေမှာအတွေးလုံနေပြီလဲသိဖို့လိုမယ်အတွေးလွန်ခြင်းကိုမနေနှင်းခင်မှာမိမိကဘယ်အချိန်မှအတွေးလွန်တက်လဲဆိုတာကိုသိဖို့လိုပါတယ်။မိမိဘာသာအတွေးလွန်နေသလားဆိုတာကိုမသိရင်ကုသဖို့ကမလွယ်ပါဘူး။ဘယ်လိုနေသားမျိုးမှာမိမိဖြားနေပြီတဲ့ဆိုတာသိတယ်လို့မျိုးဘယ်အချိန်ဒီမှာငါအတွေးလွန်တက်လဲဆိုတာမျိုးသိနေမှရမှာပဲ။စိုးရိမ်မှုတွေများလာပြီဆိုရင်အတွေးတွေလွန်လာပြီဆိုရင်မိမိကိုယ်ကိုသတိပြုမိဖို့လိုပါတယ်။နံပါတ်1မှတ်သားမှာချက်မှန်သွားရင်ဘာဖြစ်မလဲတွေးပါများသောအားဖြင့်အတွေးလုံခြင်းကိုအဓိကဖြစ်စေတဲ့အချက်ကအကြောက်တရားပဲဖြစ်ပါတယ်အဲ့ဒီအကြောက်တရားကိုပို့ပြီးလောင်ကျွမ်းစေတဲ့လောင်စာကတော့မိမိလုံလဲလို့ရှိရင်ဘာများမှားသွားမလဲဆိုပြီးတွေးမိတဲ့အတွေးတွေပါအဲ့ဒီအတွေးတွေကိုတွေးနေရင်းနဲ့မှားလို့ရှိရင်ဘာဆက်ဖြစ်မလဲဆိုပြီးချိုးချိုးတွေကိုမြင်အောင်လာတတ်ပါတယ်အဲ့ဒီတော့အကြောက်တရားကပုံမူပြီးတော့မှကြီးထွားလာပါတော့တယ်ဆိုတော့အဲ့ဒီလိုမျိုးအတွေးလွန်နေပြီဆိုရင်အဲ့လိုမျိုးအတွေးလွန်နေပြီဆိုပြီးတော့မှခံစားမိရင်အဆိုးတွေကိုတွေးတော့နေတာနေချက်ချင်းရလိုက်ပါပြီးတော့ရင်အဲ့အတွေးဆိုးတွေအစားဘာတွေအမှန်ဖြစ်လာမလဲကောင်းတာဘာတွေဖြစ်လာနိုင်လဲဆိုပြီးတော့မှပြောင်းထွေးကြည့်လိုက်ပါနံပါတ်3ပြည့်စုံခြင်းကိုမစောင့်ပါနဲ့ဒီအချက်ကကျွန်တော်တို့တွေအဓိကကြုံတွေ့နေရတဲ့ပြဿနာတစ်ခုလို့လည်းပြောလို့ရပါတယ်ကျွန်တော်တို့ဟာလူတစ်ပါးဝအရာအလုပ်တစ်ခုကိုလုပ်တဲ့အခါမှာချီးမွမ်းခံကျင်ကြပါတယ်ကောင်းတာတွေပဲဖြစ်ချင်တာတွေကဲ့ရဲ့ခံရတာတွေအပြစ်တင်ခံရတာတွေကိုကြောက်တယ်အဲဒီတော့အပြစ်ပြောခံရမှာကဲ့ရဲ့ခံရမှာတွေကြောက်တော့ဘာမှမလုပ်ဖြစ်တော့တကယ်လို့လုံမယ်လို့တွေးပြင်းရင်လည်းအဆိုးပြောခံရမှာတွေကိုတွေးမိပြီးတော့မှမလို့ချင်တော့ဘူးလို့ချင်ခံရသေးမရှိတော့ဘူးဒီနေရာမှာမှတ်ထားရမှာကဘယ်သူမှပြည့်ပြည့်စုံတယ်ဆိုတာမရှိပါဘူးတခုခုကိုလှုပ်တော့မယ်ပြောတော့မယ်ဆိုရင်ပြောခံရမယ်အပြစ်ကိုမတွေးဘဲနဲ့ကိုလှုပ်လိုက်လို့ကိုပြောလိုက်လို့ရလာမယ်ကောင်းကျိုးတွေကိုပဲအရင်တွေးကြည့်ပါပြည့်ပြည့်စုံတဲ့အထိမဆောင်မယ်အကောင်းဆုံးကြိုးစားပါအကောင်းဆုံးတွေရလာပါလိမ့်မယ်နံပါတ်၄အကြောက်တရားကိုမြင်နေရှုတော့ပြောင်းလဲပါ။ဘာလို့ကြောက်တာလဲဆိုတဲ့မေးခွန်းကိုတင့်ကိုတင်ပြန်ပြီးမေးကြည့်ပါ။အရင်တော့ကမောင်မြင်ခဲ့ဘူးလို့လား။အရင်တော့ကကြာရှုံးခဲ့ဘူးလို့လား။အရင်တော့ကမောင်မြင်ခဲ့လို့သာဆက်ပြီးမလုပ်ကြည့်ဆိုလို့ရှိရင်အက်ဒီဆင်မီးလုံးကိုတီထွင်နိုင်ခဲ့မှာမဟုတ်ပါဘူး။သူသာကြောက်တဲ့သူဆိုရင်ပထမတစ်ချိန်နှစ်ချိန်ကြာရှုံးလာနေပဲ။သူအရှုံးပေးပြီးသွားမှာပါ။လူသားပြပြီးကြောက်တာတွန့်ဆုတ်တာရှိတတ်ပါတယ်။ဒါဟာတဘာဝပါပဲဒါပေမဲ့အဲ့ဒီအကြောက်တရားတွေမျောပြီးပတ်မသွားဖို့ကအရေးကြီးပါတယ်အကြောက်တရားဟာအခွင့်အရေးတစ်ခုနဲ့နီးကပ်လာချိန်မှာဖြစ်တတ်တဲ့အရာလို့သဘောထားလိုက်ပါပြီးရင်အတွေးမလွန်မှနေတော့လှုပ်တဲ့နာကိုလှုပ်ပါနံပါတ်5အနာဂတ်ကိုအတိအကျခံမှန်းလို့မရဘူးအနာဂတ်ကိုသင်အတိအကျမသိနိုင်ပါဘူး။လက်ရှိအချိန်လေးမှာအနာဂတ်အတွက်စိတ်ပူပန်နေတာဟာတကယ်တော့အချိန်ဖြုံးနေတဲ့အတူတူပါပဲ။မရောက်တော့မရောက်သေးတဲ့အနာဂတ်ကိုအသက်ရှင်နေဖို့ 100% မတည်ကြတဲ့အနာဂတ်ကိုတွေးပြီးစိုးရိမ်နေတာဟာသင်ကိုရှေ့ရောက်စေမှာမဟုတ်ပါဘူး။တကယ်တမ်းအယုံဆိုင်ရမယ့်အရာကလက်ရှိလုပ်နေတဲ့အရာပါ။ပြီးတော့ဒီနေ့လုပ်ရမယ့်အရာပါ။အဲ့ဒီအရာအားလုံးကိုသာကောင်းကောင်းမွန်မွန်မှန်မှန်ကန်ကန်ကျူးကျူးဆဆလုပ်ရင်အနာဂတ်ဆိုတာအလိုလိုပုံပေါ်လာပါလိမ့်မယ်။အနာဂတ်ဟာတိုက်တလုံးဆိုလို့ရှိရင်သင်အသက်ရှူနေတဲ့စက္ကန့်တိုင်းဟာအုတ်ချက်တွေတဲပွင့်နေပဲဖြစ်ပါတယ်။
တိုက်တလုံးဆောက်ဖို့အရေးတွေးပူနေရုံနဲ့တော့တင်းစီကိုအုတ်တွေသေးတွေအလိုလိုရောက်လာမှာမဟုတ်ပါဘူးတွေးတင်းတဲ့လောက်တွေးလို့ရပါတယ်ဒါပေမဲ့အတွေးမလွန်ပါစေနဲ့နံပါတ်6အကောင်းဆုံးစူးစမ်းပြီးရင်နောက်ဒါမရနဲ့တစုံတစ်ခုကိုမိမိကအကောင်းဆုံးစူးစမ်းပြီးသွားပြီဆိုရင်နောက်ဒါမရပါနဲ့တော့မိမိတက်နိုင်တဲ့လောက်လုပ်ခဲ့ပြီးပြီပဲမိမိလုပ်နိုင်တာအကုန်လုပ်ခဲ့တဲ့အတွက်လက်ပြလုံးပါလောကကြီးမှာအရာအလုံးကိုတင်မထင်းချုံနိုင်ပါဘူးတင်ထင်းချုံနိုင်တဲ့အကောင်းဆုံးဆောင်ရွက်ခဲ့ခြင်းဆိုတဲ့အရာကိုတင်လုပ်ခဲ့ပြီးပြီပဲကျန်တာကိုခေါင်းနဲ့မထည့်ပါနဲ့တင်လုပ်ခဲ့တာကိုနောက်ဒါရနေတာမျိုးရှက်နေတာမျိုးလည်းမဖြစ်ပါနဲ့မလုတ်ခင်မှမတွေးတင်တယ်လို့လုတ်ပြီးရင်လည်းအတွေးမလွန်တင်ပါဘူးနံပါတ်9တင့်ကိုတင်စကားပြောတတ်ပါစေနေ့တိုင်းနေ့တိုင်းလူတွေနဲ့စကားပြောကြရတယ်ဒါပေမဲ့တခြားလူတွေနဲ့ပြောရတဲ့စကားလုံးအရေးအတွက်ကမိမိကိုယ်ကိုခေါင်းထဲမှာပြန်ပြောတဲ့စကားလုံးအရေးအတွက်နဲ့ရှင်းမယ်ဆိုလို့ရှိရင်နည်းနည်းလေးပဲရှိပါတယ်။ညာဘက်အိတ်မပြောခင်အချိန်ထိကိုယ့်ကိုယ်ကိုစကားပြောကြပါတယ်။ခေါင်းထဲမှာအခုဒီစားဖတ်နေရတောင်မှသင်စကားပြောနေပါတယ်။လိလာသူတွေရဲ့အဆိုအရ1မိနစ်တိုင်းလူအများစုကစကားလုံးကြီး150ကနေ200ချောင်းကိုခေါင်းထဲမှာပဲပြောနေတတ်ကြပါတယ်။သင်ခံစားနေရတာတွေတော်တော်များများကသင်တကယ်ခံစားနေရတာမဟုတ်ဘဲနဲ့သင်အတွေးတွေကနေပုံဖော်ထားတာတွေကနေဖြစ်နေတတ်ပါတယ်။ရှင်းသွားအောင်ဥပမာနဲ့ပြောရမယ်ဆိုလို့ရှိရင်သင်ကသင်တန်းတစ်ခုကိုတက်တယ်ဆိုပါစို့။ဆရာကသင်ကိုစင်ပေါ်မှာဓမ္မမဟုတ်လို့ရှိရင်အတန်းရှိမှာစကားပြောဖို့ဖိတ်ခေါ်လိုက်တယ်။အဲ့ဒီအချိန်ခဏလေးအတွင်းမှာသင်ကောင်းနေမှာစကားလုံးနဲ့အများကြီးပြောနေပါပြီ။ငါလောက်ရဲမှမဟုတ်ဘူး။ငါအမတ်တခုလို့တော့မယ်။ငါမသွားရဘူး။ငါပြောတာမှားသွားရင်လူတွေရီတော့မယ်။စသဖြင့်ပြောင်းဆန်သွားရပါတယ်။စက္ကန့်ပိုင်းလေးအတွင်းမှာတောင်းစကားလုံးအရှိအတွက်ကမနှဲပါဘူး။ဒါပေမဲ့တကယ်အဲ့အရာတွေဖြစ်နေပြီလားဆိုတော့မဖြစ်သေးပါဘူး။နောက်ထပ်ဥပမာတစ်ခုပေးပါမယ်။သင်ကအိမ်ပြန်ချင်နေဆိုလို့ရှိရင်အမြဲနောက်ကြတယ်။ညာဘက်ဒီမှာပဲအိမ်ပြန်လာရတယ်။ဒါပေမဲ့အရင်ရက်တွေတုန်းကပြန်လာတာဘာမှမဖြစ်ဘူးကြောက်လည်းမကြောက်ဘူးတနေ့ကျတော့သင်တငယ်ချင်းကအဲ့ဒီလမ်းတောင်မှာတခါတရင်သေးရဲ၆တယ်ဆိုတဲ့အကြောင်းကိုပြောလိုက်တယ်အဲ့ဒီညပြန်တော့သင်အရင်ကြောက်နေတယ်ဘာကြောင့်လို့သင်ထင်ပါလဲအဲ့ဒီအကြောင်းကြားပြီးကလေးကသင်ခေါင်းထဲမှာစကားတွေပြောနေပါပြီဒါကြောင့်အဲ့ညကိုရောက်တော့တကယ်ပဲတရေရှိတဲ့ရောက်ရောက်သင်အရင်ကြောက်သွားတယ်နောက်နေ့ကျတော့သင်တငယ်ချင်းကငါနောက်တာပါခွာဆိုပြီးတော့မှပြန်ပြောလိုက်တယ်အဲ့တော့တင်းနဲ့ကြောက်စိတ်ပြေးပြီးနောက်နေ့ပြန်တော့ပုံမှန်ပြက်ဖြစ်သွားတယ်ဒီဖြစ်ဖြစ်မှာတခြားဘယ်အရာမှပြောင်းလဲသွားတာမရှိဘူးပြောင်းလဲသွားတာတစ်ခုပဲရှိတယ်အဲ့ဒါကတော့တင်းစိတ်ပဲဖြစ်တယ်တင်းကိုတင်းပြောတဲ့စကားတွေကြောင့်တင်းစိတ်ကပြောင်းလဲသွားတာငါကြောက်နေတယ်ငါကြောက်နေတယ်စတဲ့စကားတွေကတင်းကိုအောက်ဆုံးအထိဆွဲခေါ်သွားတာပါဒါကြောင့်ကြောက်သွားခဲ့တာပါတကယ်တရေရှိလို့မဟုတ်ပါဘူးအဲ့ဒီတရေကတင်းစိတ်ထဲမှာတင်းပါသာဖန်တီးပြီးတော့မှတင်းကြောက်သွားတာပါဒါကြောင့်တင်းရဲ့အတွေးတွေကိုအထင်မသေးလိုက်ပါနဲ့တင်းရဲ့အတွေးတွေဟာပါဝါရှိနေပါတယ်တင်းရဲ့အတွေးတွေနဲ့တင်းဘဝဟာလည်းဓာတ်ရိုက်ပတ်သက်နေပါတယ်ဒါကြောင့် over thinking လို့ခေါ်တဲ့အတွေးလုံခြင်းကိုမမွေးမြူမိပါစေနဲ့တင်းမှာအဲ့ဒီအကျင့်ရှိနေရင်လည်းရအောင်ဖြောက်ပါ